ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့မိုးရီကိုနဲ့တွဲဖက်ပြုံဆောင်ရင်းအချစ်ချင်းဆုံသွားတဲ့အချိန်တိုင်းရင်ခုန်ရလုံးလို့ပြောရမယ့်စကားတောင်မိသွားရတဲ့ဆိုတဲ့တရုတ်ဆောင်ချမ်းမင်းရဲ့ထွက်ရဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်။ပရိသတ်ကြီးရှင်တရုတ်ဆောင်ချမ်းမင်းရဲ့ထုတ်ကတော့ယခုပြသနေတဲ့အမုံဇလန်တွေထဲမှာတရုတ်ဆောင်ခင်ဝန်ဝါရဲ့ရည်စားအနေနဲ့ပါဝင်တရုတ်ဆောင်ထားတာပဲဖြစ်ပါတယ်တရုတ်ဆောင်ချမ်းမင်းရဲ့ထုတ်ကတော့တရုတ်ဆောင်အသစ်တစ်ယောက်ဖြစ်တယ်လို့သူ့အနေနဲ့ဝါရင်တရုတ်ဆောင်အနေနဲ့တွေ့ဖက်တရုတ်ဆောင်ရတဲ့အချိန်တိုင်းခန်းစားရတဲ့ခန်းစားချက်တွေကိုအခုလိုပြောပြလာခဲ့တာဖြစ်ပါတယ်ကျွန်တော်ကမိုးဟီကိုရဲ့ငငယ်ကလေးကပရိသတ်ပါနေမာနေကလေးကသဘောချခဲ့တာပါဒီကားမှာပထမဦးဆုံးတွဲပြီးတရုတ်ဆောင်ရတော့အရန်ကိုရင်ခုန်ရပါတယ်ကျွန်တော်သူ့ကိုယ်တော်ပြောလိုက်သေးတယ်အမမျက်လုံးလေးကအရန်လာတော့အမကိုကြည့်လိုက်လို့ရှိရင်တရုတ်ဆောင်ရမယ့်စာသားတွေပါမိသွားတယ်လူတော်ပြောလိုက်သေးတယ်လူတိုင်းသိပါတယ်မိုးရီကိုရဲ့မျက်လုံးလေးကအရန်လာတာပါသူ့ကိုကျွန်တော်မြင်တာနဲ့ကျွန်တော်ကတော့စိတ်ချမ်းသာနေရောမိုးရီကိုကအိုက်တင်လဲအရန်တော်တယ်အတင်ပြတာလဲကောင်းပါတယ်အသက်18နှစ်ကလေးကမိုးရီကိုကိုအရန်ကြိုက်ခဲ့တာအခုလိုတွဲပြီးတရုတ်ဆောင်ရတော့ကျွန်တော်အတွက်အရန်ကံကောင်းတဲ့အခွင့်အရေးပါပရိသတ်ကြီးအနေနဲ့လည်းအများကြီးအားပေးချပါအောင်ဆိုပြီးတရုတ်ဆောင်ချမ်းမြေရဲ့ချုပ်ကသူ့အနေနဲ့ဝိုင်းရင်တရုတ်ဆောင်တွင်နဲ့တရုတ်ဆောင်ရတဲ့အချိန်မှာခန်းစားရတဲ့ခန်းစားချက်တချို့ကိုပြောပြလာခဲ့တာပဲဖြစ်ပါတယ်တရုတ်ဆောင်ချမ်းမြေထွက်ကတော့တရုတ်ဆောင်အသစ်တစ်ယောက်ဖြစ်တာကြောင့်ပရိသတ်တွေရင်ထဲကိုရောက်ရှိဖို့အတွက်စူးစမ်းနေသူတစ်ယောက်လည်းဖြစ်ပါတယ်ပရိသတ်ကြီးအနေနဲ့လည်းတရုတ်ဆောင်အသစ်လေးဖြစ်တဲ့ချမ်းမြေထွက်ကိုဆက်လက်အားပေးကြပါအောင်ရှင်